inheritance တွေကိုအသုံးပြုတာအဆင်ပြေတယ်ဒါပေမဲ့ပြဿနာနည်းနည်းလေးရှိနေမယ် inheritance လောက်ချင်အဖြစ် inheritance ကဘာကြောင့်ပြဿနာနည်းနည်းရှိလဲကျွန်တော်ပုံမှန်အဖြစ်ဒီမှာကြည့်လိုက်ဂူးမန်ပါရယ် diamond မန်ပါရယ်ရှိတယ်အဲ့တော့မှကျွန်တော် special မန်ပါရယ်ကနေဂူးမန်ပါရော diamond မန်ပါရော extend လုပ်ပြီးသုံးနေတယ်လုပ်လို့မရဘူးဘာကြောင့်လဲ extend က class တစ်ခုပဲ extend လုပ်လို့ရတယ် class နှစ်ခုကို extend လုပ်လို့မရဘူးအဲ့တော့ကျွန်တော်ပြန်လာအကြီးကျယ်တက်ပြီးအဲ့တော့ကြောင့်ကျွန်တော်ကဘာသုံးလို့မရဘူးလဲ extend သုံးလို့မရဘူးဆိုတော့ trade သုံးမယ်ဟုတ်ပြီနော်အဲ့တော့အတိအကျပြန်လာတော့ဘာဖြစ်လို့လဲကျွန်တော်တို့ကနှစ်ခု class နှစ်ခုကို extend လုပ်ချင်တာဂူးမန်ပါရော diamond မန်ပါရောဘယ်ကနေလဲ special မန်ပါအနေပြန်လာရှိတာ inheritance က class တစ်ခုကိုပဲ inherit လုပ်လို့ရတယ် class နှစ်ခုကို inheritance inherit လုပ်လို့မရဘူးအဲ့တော့ကျွန်တော်တို့ကဘာတွေကိုသုံးရမလဲဆိုတော့ trade တွေကိုသုံးပြီးတော့ inherit လုပ်မယ်အဲ့တော့ inherit လုပ်တယ်လို့မခေါ်တော့ဘူး trade တွေကကြတော့ကျွန်တော်တို့ကhorizontal inheritance လို့ခေါ်တယ်သူက horizontal inheritance ပေါ့နော် okay အဲ့တော့ trade တွေကိုကျွန်တော်တို့တွားပြီးတော့လေ့လာကြည့်မယ် okay trade ကိုမလေ့လာခင်ကျွန်တော်တို့ဘာကြောင့် trade တွေသုံးရလဲဆိုတာတစ်ချက်အရင်ပြောကြမယ်အဲ့တော့မှာ right click ထောက်မယ် new ဆိုပြီးတော့ကျွန်တော်တို့ကphp class တစ်ခုတည်ဆောက်မယ်သူ့ကိုကျွန်တော်တို့က php underscore 15 underscore tiit trade လို့ပဲနာမည်ပေးလိုက်မယ်ပြီးရင်ဒီကနေပြီးတော့ index ကနေ a trade ကိုလမ်းပြီးတော့ include လုပ်ထားမယ် 15 trade okay what that အဲ့တော့မှာ trade တွေကိုကျွန်တော်အသုံးပြုရမယ်ဆိုတော့ number 1ကျွန်တော် trade တွေကိုဘာကြောင့်သုံးရလဲဆိုတာတစ်ချက်ပြပေးမယ် php မှာဘာကြောင့် trade တွေကိုဖန်တီးခဲ့ရလဲ align ဝါဒီမှာ class လေး CLASS class now okay trade ကိုဘာကြောင့်တုံးရလဲဆိုတော့ number 1အစားပြီးကျွန်တော်တို့ကဥပမာဆိုကြပါဆိုဒီမှာ class ပုံမှန်တိုင်းမယ်เนาะ member ဆိုတော့ class ရှိမယ်သူ့မှာမှာကျွန်တော်တို့ကသာသနာ name ဆိုတော့ property ရှိမယ်ပေါ့เนาะမောင်မောင်လို့ okay what that not bad မောင်မောင်မှာကျွန်တော်တို့က var လေးထည့်ပြီးလဲအောင်နောက်ထပ် class တစ်ခုလည်းရှိမယ်ကျွန်တော်တို့က hcker hacker hcker hacker ဆိုတော့ class hacker ဆိုတော့ class ပါလဲကျွန်တော်တို့က name တစ်ခုရှိ h ရှိမယ်ဥပမာပေါ့เนาะဒါတီးလို့ကျွန်တော်တို့ပြောလိုက်မယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီကနေပြီးတော့ကျွန်တော် trade class ကနေပြီးတော့ extend လုပ်ခြင်းနဲ့ဘာအောင်လဲ member ကို okay ပြည့်နာမရှိဘူး extend ရ extend ဆိုပြီးတော့ member ကို extend လုပ်တယ်ပြီးရင်၎င်း extend လုပ်ထားတဲ့ member ကိုမှာဒီမှာ dollar sign obj တိဆောက်ပြီးတော့ new hp ဘလို့လို့ php က hp ပဲဖြစ်အောင်ဆိုရင်တော့ကျွန်တော်ခဏလေးတော့ php ဖြစ်အောင်ဘလို့ hp ပဲဖြစ်အောင် php နော် php 15 trade good new ဆိုပြီးတော့ကျွန်တော်က php 15 trade ကိုကျွန်တော်လမ်းခေါ်ထားမယ်ပြီးမှကျွန်တော်က၎င်း obj ရတစ်စင် info name ကိုအဖြေထုတ်မယ်เนาะဘာကြောင့်လဲ inheritance လုပ်တဲ့အခါမှာဒီ member တွေက name ရ detail ကိုရောက်လာမှာပဲလीเนาะအဲ့တော့ကျွန်တော်လက်တွေ့လာရမ်းကြည့်အောင်ပြဿနာမရှိဘူးအားလုံး okay ရဲ့ကျွန်တော်က echo မတုံးခဲ့တဲ့အတွက်ကြောင့်အဖြေမထုတ်ပြီးဒီမှာလာ echo တုံးပေးရမယ်လာပြီးတော့ဒီမှာလာကြည့်မောင်းမောင်းနေเนาะပြန်လာမရှိဘူးဒါမှမဟုတ်ကျွန်တော်တို့က hacker ရောဒီကနေ hacker ရောကျွန်တော်တို့က extend လုပ်မယ်ရတယ်ရောပြန်လာမရှိဘူး hacker ရဲ့ age ကိုဖြည့်ထုတ်မယ်ဆိုရင် 30 လို့ထွက်လိုက်မယ်เนาะဒါပေမဲ့ဘာမရအောင်လဲဆိုတော့ hacker ကိုလည်း extend လုပ်မယ်ပြီးတော့ကျွန်တော်တို့က comma ခံပြီးတော့ member ကိုလည်း extend လုပ်မယ်ဆိုတော့မရအောင်အဲ့လိုပဲကျွန်တော်ကဟာဒီနည်းနဲ့မဟုတ်ဒီမှာလာပြီး extend ထည့်ရေးမယ် extend ရ extend member လို့ရေးလဲမရအောင်ကျွန်တော်ပြန်လာတက်တယ်နော်မှတ်ကြည့်လိုက်အနေအောင်ပြရအောင်နော်အဲ့တော့ကျွန်တော်တို့ကဒီလို class နှစ်ခုလုံးကျွန်တော်တို့ကအသုံးပြုခြင်းတဲ့အခါကျရင်အဲ့ဒါဆိုရင်တော့ကျွန်တော်တို့က extend နေမတုံးတော့ဘူးမတုံးတော့ပဲပါတုံးလဲဆိုတော့ကျွန်တော်တစ်ချက်ပြရအောင်မယ်ကျွန်တော် trade တွေကိုတုံးလဲ DRAID trade ဆိုပြီးတော့ trade တစ်ခုတိစောက်လိုက်မယ်ကျွန်တော်ကနာမည်ကိုဟိုကြီးစရာမလိုပါဘူး DRAID trade နော်နာမည်ကိုကျွန်တော် member လို့ပေးလိုက်မယ် member ထဲမှာကျွန်တော်က dollar sign name ကိုနာမည် name ကိုမောင်မောင်လို့ပေးလိုက်မယ်ပြီးမှကျွန်တော် not a trade တစ်ခုကိုတိစောက်မယ်ဟုတ်ပြီနော်ဒီမှာလည်းကျွန်တော်ကလာပြီးတော့ var ထည့်ပြရအောင်မယ်โอเคနော်ပြီးမှကျွန်တော်နောက်ထပ် TRAID trade တစ်ခုတည်ဆောင်မယ် class လည်းမဟုတ်ဘူး ဒါ trade เนาะ class မဟုတ်ဘူးเนาะ member ရဲ့ကျွန်တော်တို့ကဘာပဲတည်ဆောင်မလဲဆိုတော့ HCKER hacker တည်ဆောင်မယ် hacker မှာလည်း var ဆိုပြီးတော့ကျွန်တော်တို့က age ကို dollar sign age ကို30လို့ပြောလိုက်မယ်ဟုတ်ပြီနော်အဲ့တော့ member ရဲ့ hacker ရှိရေပေါ့အဲ့ကောင်မှကျွန်တော်တို့ကဒီနှစ်ခုလုံးကိုသုံးခြင်းလာပြီးတော့member ရဲ့ hacker ရဲ့နှစ်ခုလုံးကိုကျွန်တော်တို့ဟိုလာတုံးလို့ရတယ်ဒီထဲမှာလာတုံးပါလေနော်အဲ့တော့ဒီမှာလာပြီးတော့TRAI trade ဖြစ်တဲ့ MBNB ရ MBNB ရ member ကိုလာခေါ်မယ်ဒီမှာလဲကျွန်တော်က sorry use ပေါ့ use ကြံခဲ့ရဲ့ use ဆိုပြီးတော့ကျွန်တော်က member ကိုအသုံးပြုမယ်လို့ပြောအဲ့လိုပဲကျွန်တော်က USC use ဆိုပြီးတော့ HCKR hacker ကိုလည်းအသုံးပြုမယ်လို့ပြောလိုက်အဲ့တော့ use လို့လုပ်လိုက်တာနဲ့ကိုကျွန်တော်က hey trade တော့ဒီ trade ကို hacker trade ကို member trade ကိုတက်မှုအားလုံးဒီဘက်ကလက်ခံသွားပြီလက်ခံရင်ကျွန်တော်မှာ h လို့အဖြေထုတ်ကြည့်ပြန်လာမရှိဘူး h ကိုအဖြေထုတ်ပြီးလိမ့်မယ်ဒါတီးလို့เนาะဒါမှမဟုတ်ကျွန်တော် name ကိုအဖြေထုတ်ကြည့် name လည်းကျွန်တော်တို့ကကြည့်ထုတ်လို့ရပါပြီ။မတူညီတဲ့ class နှစ်ခုကနေပြီးတော့ကျွန်တော်တို့ကတန်ဖိုးတွေကိုယူတုံးတာ။အခုတော့ class တွေမဟုတ်တော့ဘူး trade တွေဖြစ်သွားပြီနော်။အခုတော့ trade ကကျွန်တော်အလွယ်လေးတုံးတာပေါ့။နောက်ပိုင်းတော့ကျွန်တော် method တွေ function တွေပါမယ်။ဒီမှာကျွန်တော် method တွေပါလာမယ်။ဟို form မှာ public
PUB analyze public function so ပြီးတော့ကျွန်တော်တို့က n ကိုတွားပြီးတော့ do it ပေါ့ဗျာ do it matter ရှိမယ်၎င်း do it matter က add ကိုထုတ်ပေးလိမ့်မယ် rn doing doing it ဟုတ်ပြီနော်ပြီးတော့ဒီမှာ library တွေကခံထားအောင်ကျွန်တော်အောက်ကလည်းထုတ်လို့ရအောင်ဟာကာမှာတဲ့အတိုင်းပဲကျွန်တော်ကလာပြီးတော့ကြိုက်တာအများကြီးရေးလို့ရတယ်ကျွန်တော်ကတော့အခုကဟိုအလွယ်လေးတစ်ချင်းအောင်ပြရတဲ့အတွက်ကြောင့်အများကြီးရှောင်ပြီးရတယ်နော် hack hacket လို့ကျွန်တော်ပြောလိုက်မယ် hacket ဆိုပြီးတော့ add ကို we are hacking it hacking it လို့ပြောပါမယ်နော်အဲ့တော့ကျွန်တော်တို့က train တစ်ခုရှိတယ် member train နဲ့ hacker train အဲ့ train တစ်ခုလုံးကိုကျွန်တော် use ဆိုပြီးတော့လာပြီးတော့လာတုံးထားတယ်ဒီလို use နှစ်ခုခွဲရမှာမဟုတ်တော့ comma လေးခံရင်းလဲရအောင်နော် use ဆိုပြီးတော့ပြီးရင်ကျွန်တော်တို့ကဘာလို့တုံးလိုက်အောင်နေမလဲလိုချင်တဲ့ name တွေခေါ်တာတို့လိုချင်တဲ့ကျွန်တော်တို့ကလာပြီး $ obj ဆိုပြီးတော့ဘာလို့တုံးလိုက်ရ hacket တို့အဲ့လိုပဲ $ obj ဆိုပြီးဟိုမှာ trade မှာပါလာတဲ့ demo တွေဖြစ်တဲ့ do it တို့စသဖြင့်အကုန်စိုက်ကြိုက်တုံးလို့ရပြီ refresh လုပ်လိုက်ရင် we are hacking it I'm doing it မှာ we are hacking it I'm doing it ဆိုအဖြေအားလုံးပေါ်ပြပြီနော် and ပြီးတော့ကျွန်တော်တို့ကဘာတုံးလို့ရလဲ trade မှာတစ်ခါတည်းကျရင် trade ဒီအများကြီးတုံးရတာမျိုးရှိရဲ့ဗျ trade တစ်ခုနှစ်ခုတုံးခုအဲ့မှာကျွန်တော်တို့ဟိုမိတ်ဆို advance ကြရင်တော့ကျွန်တော်တို့ design pattern တင်ရမှာနော် design pattern တင်တဲ့ခါကျရင် fax pattern တင်ရလိမ့်မယ်အဲ့ကြရင်ဒီလိုမရှုပ်တော့ဘူးပေါ့အခုတော့ကျွန်တော်ကနည်းနည်းရှုပ်လိုက်မယ် DIID trade နောက်တစ်ခုပေါ့ဗျာနော် DHIRD tag ဆိုတဲ့ trade ပေါ့အဲ့ tag ဆိုတဲ့ trade ကိုလည်းကျွန်တော်က var ဆိုပြီးတော့ dollar sign BB လို့ပြောထားမယ်သူ့ကိုကျွန်တော်က just testing လို့ပြောထားမယ် testing နော်သူ့ကကျွန်တော်ခေါ်တုံးနေတယ်ဆိုဘာလုပ်လို့ရမလဲဒီမှာ live use မှာ comma ခံပြီးတော့ DHIRD tag လို့ပြောရမယ်တစ်ခါလေကျွန်တော်ကဒီလိုအရှိကြီးမရေးခြင်းမရေးခြင်းတဲ့ခါကျရင်ဘာလုပ်လို့ရလဲဆိုတော့နောက်ထပ် DIID trade တစ်ခုတည်ဆောက်မယ်နောက်ထပ် trade တစ်ခုတည်ဆောက်ရင်သူ့ကိုဘယ်လိုပြောမလဲဆိုတော့ appearance လို့ပြောလိုက်မယ်မမားလို့ပြောလိုက်မယ်နော် MAMA MAMA trade ပေါ့နော်โอเคဒီ MAMA trade MAMA ကျွန်တော် use ဆိုပြီးတော့အစုံက member trade ကိုရော hacker trade ကိုရော tag trade ကိုလာပြီး invoke လုပ်ထားမယ်ပြီးကြမှာဒီမှာလာပြီးတော့သုံးခုလုံးမထည့်တော့ဘဲနဲ့ MAMA trade ဆိုပြီးလာပြောထားမယ်နော် MAMA trade အဲ့ဒါဆိုကျွန်တော်က MAMA trade ကခေါ်တဲ့ခါကျရင် MAMA trade ကသူတွေမှာကျွန်တော်တို့ဟို member ရော hacker ရော tag ကို use လုပ်ထားတယ်ဒါကြောင့်မလို့ကျွန်တော်အားလုံးပါလာမယ်ဒါမှ refresh လို့အားလုံးပြန်လာမရှိဘူးအလုံးလုံးတယ်နော်အဲ mama trade မှာကျွန်တော်ပူပါလာတဲ့ demo ရှိသေးလား mama trade မှာကျွန်တော်တို့ပူပါလာတဲ့ demo အားမရှိဘူး tag trade ထဲကကျွန်တော်ခေါ်ကြည့်မယ်နော် profile obj ရဲ့မှာ argo ဆိုပြီးတော့ profile obj ရဲ့မှာ tag trade ထဲက demo ဖြစ်တယ်ကျွန်တော် bb ကိုလမ်းခေါ်မယ်ရရတော့ပြန်လာမရှိဘူးအားလုံး okay ရဲ့မှာဒီလက် just testing နော်အဲ့တော့ဗာပြောချင်တာဆိုကျွန်တော်တို့ trade တိဆောက်ပြီးအသုံးပြုလို့ရတယ် trade တစ်ခုလားနှစ်ခုလားအားလုံးလားကြိုက်တယ်လို့တိဆောက်တော့ပြီးရင်ကျွန်တော် use လို့ခေါ်ပြီးအသုံးပြုနေမယ်ဗာကောင်းသွားလဲဆိုတော့အဆုံးကကျွန်တော်တို့သုံးခဲ့တဲ့ inheritance ကကြတော့ class ကိုလည်းဝယ် extend လုပ်လို့ရတာတစ်ခုတစ်ပူတဲ့ class တွေကိုအသုံးပြုဟို extend လုပ်ခြင်းနဲ့အသုံးပြုခြင်းနဲ့ဆိုရင်တော့ကျွန်တော် trade တိဆောက်ပြီးတော့ horizontal inheritance ပုံစံနဲ့အသုံးပြုလဲအမ်နောက်ပိုင်းကျရင်တော့ဒီကော trade ကြီးအားလုံးစုပြီးတော့ကျွန်တော်ဒီလိုခွဲလိုက်တာလေဒီကော first step pattern နဲ့နည်းနည်းဆင်သွားတယ်နော်အဲနောက်ပိုင်းကျရင်ကျွန်တော်တို့ advanced တင်ခံတာမှမိတ်ဆွေတို့တွေ့ရလိမ့်မယ် first step pattern ကို okay ကျေးဇူးများတင်တယ် wifi ကိုလာပါ subscribe ကိုတော့